continue with the approach. In the approach we adopt in the English lessons. Now we are moving into the lessons, the actual lessons we will be teaching. For all the lessons and activities, we will use this approach, okay? And the first thing is, for every lesson, it's said here that for all the lessons and activities, all the steps, we will begin with introduction. So we will introduce a lesson. And when we have got a lesson, we are going to begin a lesson, then we've got to introduce the lesson, and then we've got to teach the students the lesson, and next we must give students time to practice what we have taught them, and finally we must review the lesson and see whether the students have mastered what we taught them or not. This is the approach we will be using for all the lessons and for all the activities. Okay? So when the textbooks are ready and the teacher's guide are ready, then you will see that we use this approach. And in short, we can say that we use ITPR approach. I stands for introduction, T stands for teaching, P stands for practice, and R stands for review. So we will use ITPR approach for not just all the lessons, for all the activities in the English text. Now, let's continue with the basic principles of effective teaching and learning. If we want our teaching to be effective, and if we want our students to learn effectively, then what do we do then? We have to think of the learning outcome first. What do I want my students to be able to do? What do I want my students to know? Learning outcome မှာခေါင်းထဲမှာအမြဲတမ်းထားရမယ်။ဒါကြောင့် teacher တို့ကအခု textbook ရေးပြီးအခါမှာ teacher's guide ရေးတဲ့အခါမှာလေအဲ့ unit တစ်ခုရဲ့အစတိုင်းမှာဘာရှိမလဲဆိုရင် learning outcome ဒီ lesson ရဲ့ learning outcome မှာဘာဖြစ်မလဲကျောင်းသားတွေကိုဘာတက်စေချင်တာလဲဆိုတော့ teacher တို့အတိအလင်းရေးထားတယ် and learning outcome အောက်မှာဘာလာလဲဆိုလို့ရှိရင် learning objectives ဒီ outcome မှာတော့ it's a broader area ပေါ့ပို့ပြီးတော့ကျယ်တဲ့ဟိုပါပေါ့ outcome ဘာဖြစ်စေချင် objectives ကရည်ရွယ်ချက်ကလေးတွေကတော့ကြာတော့ teacher တို့ပို့ပြီးတော့ detail သွားတယ်ပို့ပြီးတော့ဟိုပါပေါ့အသေးစိတ် teacher တို့ objectives တွေရေးတယ်အဲ့ဒါမှပဲ at the end of the lesson you can judge whether you have achieved your outcome or not နောက်ဆုံးသင်ပြီးတဲ့အခါမှာအဲ့ outcome ကိုငါတို့ကဟိုပါပေါ့ရသွားသလားမရဘူးလားဆိုတာသိနိုင်မှာဖြစ်တယ် so for you to have effective teaching teachers and students must work together to achieve the outcome ဆရာနဲ့ကျောင်းသားကအတွဲညီညီ they must work together အဲ့ဒါမှပဲ the outcomes will be achieved lesson တစ်ခုစီမှာချထားတဲ့ outcomes တွေကိုဟိုပါပေါ့achieve လုပ်နိုင်မှာဖြစ်တယ်အောင်မြင်နိုင်မှာဖြစ်တယ် so in terms of content and knowledge so အထဲမှာသင်ခန်းစာတစ်ခုချင်းစီမှာပါတဲ့ content တွေကိုသိ
zero knowledge deal. Teacher makes learning clear for students. It's the duty of the teachers to make things clear to the students. Teacher must tell the students. And as for the pedagogy, as for the teaching method, teaching and students use a variety of approaches, not just one approach. Teacher uses a variety of approaches. Yes, if it is necessary for students to work in pairs, students must work in pairs. If it is necessary for students to work in groups, they must work in groups. If it is necessary for students to stand up and ask each other questions, then they must ask each other questions. A variety of approaches will be used. And as for assessment, teacher and students give and receive clear and regular feedback. So it is very important for teachers to give students, after asking them to do a task or an activity, ကျောင်းသားတွေကို activity တစ်ခုခုလုပ်ခိုင်းပြီးတိုင်းမှာ feedback ဆိုရက်သူတို့ပြန်ပြီးတော့feedback ပေးတာပြန်ပြောပြမယ်သူကမှန်သလားမှားသလားဘယ်နားလေးမှာလိုနေသလဲဥမာရုပ်စွာအစုံအတန်ထွက်ဆိုရင် for example အခုန teacher လို့တလို့ပေါ့ဥမာ situation လေးကို teacher မမှန်သေးဘူးထင်လို့ရှိရင်feedback ပြန်ပေးရမယ် feedback session မှာသားတို့သမီးတို့ရေအခုန situation ကိုဖတ်တာအဆင်မပြေသေးဘူး situation ဖြစ်ရမယ် situation မဖြစ်ရဘူးအစရှိသဖြင့်ပေါ့နော် you must always give feedback ဒါဥပမာတစ်ခုတည်းကိုပြောတာ pronunciation တစ်ခုတည်းကိုပြောတာတခြားကိစ္စတွေအများကြီးရှိတယ် grammar သင်လဲ grammar သင်တဲ့အလျောက် writing သင်လဲ writing အလျောက် so it means that teachers themselves must be very competent or must be competent enough to give students relevant feedback ကိုကကျောင်းသားကို feedback ပေးဖို့အတွက်ကိုယ်တိုင်ကဘာဖြစ်ရမလဲ competent ကိုယ်မှာပညာပြည့်ဝနေရမယ်ကိုယ်မှာအရည်ချင်းပြည့်စုံနေမှပဲကိုပေးလို့ရမှာပေါ့ဟုတ်တယ်မလား तू ကဘာလားလည်းမသိမာလားလည်းမသိဘဲနဲ့ကိုကဘယ်လို feedback ပေးမလဲနော် feedback is very very important any educated person knows that feedback is important feedback အရေးကြီးတဲ့အကြောင်းကိုဘယ်သူကတောင်မှအကျယ်တဝင့်ပြောလဲဆို Bill Gates ဆိုသိရမလားနော် तू က IT ပညာရှင်ဖြစ်တယ် तू ကကျောင်းဆရာမဟုတ်ပါဘူး तू professor မဟုတ်ဘူးသို့တော်လေ in one of his TED Talk ကြားဘူးတယ်မလား TED Talks လေးတွေတိုးလေးတွေလေနားထောင်လို့ရတယ် TED Talks တစ်ခုမှာ Bill Gates ကဘာပြောလဲဆို when teachers teach it is very important for them to give effective feedback ပေးဖို့အရန်ပဲအရေးကြီးပါကျောင်းသားကို presentation လုပ်ခိုင်းပါရဲ့ကျောင်းသားကိုတော့ essay ရေးခိုင်းပါရဲ့ကိုယ်အနေနဲ့ဘာမှပြန်မပြောတတ်ဘူးဆိုရင်ဘလို့မှဒီကျောင်းသားတိုးတက်စရာလည်းမရှိဘူးဘယ်သူမှလည်းတိုးတက်စရာအကြောင်းမရှိဘူး that's why it is important for students to receive very clear feedback and not just once or twice in a year တနေ့မှတစ်ခါနှစ်ခါလောက် feedback ပေးတာမဟုတ်ဘဲနဲ့ regular feedback to receive regular feedback and to receive clear feedback ဒီဟာဖြစ်ရင်ဘလို့မဟုတ်ပါဘူးဆိုတာဒီဟာဖြစ်ရင်မှန်ပါတယ်ကျောင်းသားတွေကိုနှိပ်ကွပ်ဖို့မဟုတ်ဘူးကျောင်းသားတွေကိုရှင်းရှင်းလင်းလင်းမှန်ကြောင်းမှားကြောင်းသူတို့ရဲ့ strengths တွေသူတို့ရဲ့ weaknesses တွေကိုထောက်ပြနိုင်ရပါမယ် and let's continue with the next slide it has to do with Bloom taxonomy I'm sure you all are familiar with Bloom taxonomy Bloom taxonomy ကတော့မသိတဲ့လူမရှိဘူးပညာရေးနဲ့အလုပ်နေတော်သူများတော့ Bloom taxonomy လူတိုင်းသိတယ် when we develop the textbooks and
develop the teacher's guide, then we refer to Bloom taxonomy, and in Bloom taxonomy, so skills do generally, how are skills divided? Naku be khwe me so blo shi mle Bloom taxonomy ma le Namyo be khwe me so lo shi ai ba taku a lower order thinking skills lo khor de li naw tamyo ba le higher order thinking skills ဆရာတို့ဆရာမတို့နည်းနည်းလေးဟိုမေ့သွားတာเนาะခုနပြောသလိုဒါတွေကိုသိပြီးသား lower order thinking skills ရဲ့ higher order thinking skills ရှိတယ် and in developing the textbooks we want to develop the higher order thinking skills of our students so teacher တို့ textbook ရေးတဲ့အခါမှာပဲဖြစ်ဖြစ်ကျောင်းသားဒီကိုသင်တဲ့အခါမှာပဲဖြစ်ဘယ် thinking skills ကိုပို့ပြီးတော့ဖွံ့ဖြိုးစေချင်တယ်လို့ထင်တယ်လေအခုပဲ teacher တောင်ပြောပြီးပြီ higher order thinking skills ပေါ့ဘာဖြစ်လို့လဲဆိုရင် teacher တို့ပညာရေးဟိုစနစ်ကြီးကိုလူတော်တော်များများဝေဖန်ကြတယ်ဘာဘယ်လိုဝေဖန်ကြလဲဘာဘယ်လိုဝေဖန်ဆရာတို့ဆရာမတို့လည်းဒီ profession ထဲမှာရှိတာပဲသိပါတယ်ဘယ်လိုလုပ်ပြောကြလဲပြီးခဲ့တဲ့ပညာရေးစနစ်လားအခုပြီးခဲ့တဲ့ပညာရေးစနစ်ပေါ့နော်ဟုတ်ပြီ very good ဒါပဲဒီတစ်လုံးပဲเนาะ we were criticized that we use a lot of memorizing skills အလွတ်ကျက်တာပဲ parroting ဟိုပါပေါ့ကျက်တူရွေးလို့ပဲအလွတ်ကျက်တယ်လို့ teacher တို့ကိုအရန်ဝေဖန်ကြတယ်အဲ့ဒီဝေဖန်မှုကနေဝေဖန်ခံလို့ထွက်တာမဟုတ်ဘူးဝေဖန်ခံတာလည်းမှန်တယ်တချို့လည်းမှန်တယ်ဒါပေမဲ့ it depends on the teachers a lot and the question setters a lot ပေါ့နော်ဒါပေမဲ့ teacher တို့က state schools တွေအတွက်အလုပ်လုပ်တဲ့အခါမှာတနိုင်ငံလုံးအတွက်ခြုံငုံလုပ်ရတဲ့အခါမှာတစ်ချိန်လုံးလဲ higher order thinking skills တော့ရင်တနိုင်ငံလုံးဘာဖြစ်လဲ10တန်းရောက်လဲရောက်စာမှုပဲအကုန်ကြ90%ကြဆိုအဆင်ပြေမလားမပြေဘူးအခုတော့မှဒီ 40% လောက်အောင်တာတောင်မှပေါ့နော်အဲ့ဒါဒီလူတွေကဘယ်သွားကြမှလဲဘာဖြစ်တယ်ညာဖြစ်တယ်အမျိုးစုံပေါ့နော်ဟိုပြောကြဆိုကြဝေဖန်ကြတဲ့ကာလမှာပေါ့နော် teacher တို့က we will go away from high and lower order thinking skills lower order thinking skills yani ထွက်မယ်ဘယ်ကိုသွားမလဲ higher order thinking skills ကိုသွားမယ်ဒါပေမဲ့အကုန်လုံးတစ်ချိန်လုံး higher order thinking skills ပဲဆိုလို့ are our students prepared are they prepared and are our teachers prepared no ကျမတို့ရဲ့ကျောင်းသားကျောင်းသူရဲ့ကျမတို့ရဲ့ဆရာဆရာမတွေရော prepared ဖြစ်ပြီလားမဖြစ်သေးဘူးအခုတော့မှ teacher တို့ higher order thinking skills တွေထည့်ထားတာကိုတချို့တော့ဟိုပါပေါ့ပညာရေးအတိုင်းဝိုင်းမဟုတ်တော့သူတွေကလည်းပြောကြလို့ဘာတွေလုံမှန်းမသိဘူးစောက်ထဲမှာပဲပါပဲနဲ့ဘာလို့မေးရတာလဲအဲ့ဒါလို့ပြောကောင်းပြောလိမ့်မယ် but when we go on we continue familiarizing you with the lessons you will see teacher တို့ကဟိုအခုဆက်ပြီးတော့ဒီနှစ်ပတ်အတွင်းမှာဆက်ပြီးတော့သင်တဲ့အခါမှာသားတို့သမီးတို့မြင်ရပါလိမ့်မယ် teacher တို့ကဖြည်းဖြည်းလေးတက်နေရပါတအားပြီးတော့ခုံလွှားပြီးတော့မသွားနေပါဘူးဥမာ when we teach poems တွေသင်လို့ရှိရင်လေကျောင်းသားတွေအနည်းဆုံးတော့ကြပြလေးနှစ်ကျောင်းလောက်တော့ဆက်တက်အောင်တော့သင်မယ်ဟိုတော့ daffodils မသင်ဘူးလား grade 10မှာသင်တယ်ဒါပေမဲ့ daffodils ဆိုရွတ်တယ်သူ့ရဲ့ paraphrasing သူ့ရဲ့ဟိုပါလဲ paraphrasing ဆိုတော့ပါလဲဟိုဟာသူအတိတ်ပဲဖွင့်ဆိုချက်ကိုလည်းအလွတ်ရွတ်တယ်ပြီးတော့စာမိုးပဲကြမေးတယ်ဒီတစ်ခါတော့မဟုတ်တော့ဘူးเนาะ daffodils ကြပြလေးကိုသင်ပြီးရဲ့နောက်ပိုင်းမှာဆိုလို့ရှိရင် daffodils ကြပြကဲ့သို့တော့ကိုဗမာပြည်မှာရှိတဲ့ daffodils ဗမာပြည်မှာဟိုပါပေါ့ဒီပူတဲ့နေရာမှာမပေါက်ဘူးပေါ့နော်အဲဒါဆိုလို့ရှိရင်ကိုဗမာပြည်မှာရှိတဲ့ဗတောက်ပန်းပဲဖြစ်နော်ခရီပန်းပဲဖြစ်နော်ဟိုခတ်တာပန်းပဲဖြစ်ကိုယူပြီးစပယ်ပန်းပဲဖြစ်အဲ့လိုလေးကြပြလေး daffodils လို့အချင်းညောင်းဆက်တက်အောင်တော့ဆက်တက်အောင်ကျောင်းသား
နော်ဆရာမတော့မပြောတော့နဲ့ဆရာမတော့ကြောင်းပြီပေါ့နော်ကျောင်းသားကလည်းလောက်တာမယ်ဒီလိုမျိုး higher order thinking skills ကိုရအောင်ဒါကြပြရဲမှပြောတာမဟုတ်ဘူးเนาะ reading passages ဒီဆိုလို့ရှိရင်လည်းပဲဘယ်လို reading passages တွေနဲ့ကိုဒီပြင်ပလောကနဲ့ဘယ်လိုချိတ်ဆက်မယ်အစရှိသဖြင့်เนาะသင်ယူလို့ရအောင်လို့ teacher တို့ကပြင်ဆင်ထားပါတယ် so ဒီ Bloom taxonomy မှာရှိတဲ့ဒီ skills တွေကိုကြည့်အောင် what is the first skill down here then remember skill so in remember students to have to recognize and recall the facts မှတ်ထားအောင်မှတ်ရမယ် recall ဒါကိုပြန်ပြီးတော့ရေးပေးရမယ်ဒါ remember what is the next skill then understand students will understand what the facts mean တချို့တော့နားလည်ဖို့အခက်ခဲတချို့ကလေးတွေတော့နားလည်အောင်မနေနားဝင်အောင်ပြောရတယ်ဒါပေမဲ့လေ understanding skills are remember နည်းနည်းလေးပဲတာတယ် and what is the next skill then apply the facts rules concepts and ideas အဲ့စာအုပ်ထဲမှာသင်ရတဲ့အကြောင်းအရာတွေကို apply သုံးတတ်တာတော့ဥမာဝက်ကြရေးတတ်တာเนาะအဲ့ဒီလိုပြန်သုံးတတ်တာတော့မှဒီ three skills ကဘာပဲရှိသေးလဲဆိုရင် lower order thinking skills ပဲရှိသေးတယ် teacher တို့ကဘယ်ကိုတက်မလဲ higher order thinking skills ဖြစ်တဲ့အတွက်ကြောင့်နောက်သုံးခုကိုကြည့်လိုက်ရအောင် what is the fourth one then analyze skills students must break down information into component parts အရာတစ်ခုခုเนาะ ideas တစ်ခုခုအတွေးအမြင်တစ်ခုခုခွဲခြားစိတ်ဖြာဝေဖန်ပိုင်းဖြတ်တတ်အောင်လုပ်ရမယ် skills ရအောင် teacher တို့ကသင်ပေးဖို့လိုတယ် what is the next skill then evaluate so when we evaluate we must be able to judge the value of information or ideas we need a lot of evaluation skills teacher တို့တနိုင်ငံလုံး evaluation skills လိုတယ် we must be able to judge the value of something အရာတစ်ခုကြည့်ပြီးတော့ဒါဟာကောင်းသလားမကောင်းဘူးလားနည်းနည်းကောင်းသလားများကောင်းသလား evaluate เนาะအဲ့လိုလုပ်တတ်ရမယ် judge လုပ်တတ်ရမယ်အဲ့ဟိုပါပေါ့ကိုကဆန်းစစ်တတ်ရမယ်အဲ့ဒါဒီရဲ့သူ့ရဲ့တန်ဖိုးကမြင့်သလားနိမ့်သလားကောင်းသလားမကောင်းမဟုတ်သူများလုပ်ရင်ဒါကောင်းတယ်လို့ပဲထင်တယ်သူများအုပ်ရောကြောက်ရောအကုန်လုံးเนาะသူများအကုန်လုံးကျူရှင်သွားတဒန်းလုံးကျူရှင်သွားเนาะအဲ့ဒါလိုမျိုးမထားဘူး teacher ဆိုသမီး၃ယောက်ရှိတခါမှကျူရှင်တခါမှမထားဘူးသူကသူဟိုအလုပ်တွေတယောက်မှတော့ထမင်းတော့မငတ်ကြဘူးပေါ့เนาะဆိုလိုတာကသူများလုပ်တိုင်းပဲမလုပ်ရဘူးအကုန်လုံးဘာလုပ်တတ်ရမလဲဆို you must be able to evaluate the value of something ကိုလည်း evaluate လုပ်တတ်ရမလဲ how proficient I am in English ငါအင်္ဂလိပ်စာသင်နေတဲ့အတွက်ကြောင့်ငါအင်္ဂလိပ်စာအဆင့်တန်းဘယ်လောက်ရှိနေပြီလဲငါပြောတတ်သလားရေးတတ်သလားသင်တတ်သလားအစရှိသဖြင့် you must be aware of yourself as well ကိုလည်းပဲ evaluate လုပ်တတ်မယ်ဟိုကိုတန်ဖိုးကိုဖြတ်တတ်မယ်ကောင်းသိညံ့အစရှိသဖြင့်ကိုသိညံ့အရာတိုင်းကို evaluate လုပ်တတ်ဖို့ကိုကျောင်းသားကိုtrain လုပ်ပေးမယ် what is the last skill then create so when we create we combine parts to make a new whole so we try to combine so many things and create something which is valuable which is effective which is useful for people for mankind လူသားအတွက်တော်၎င်းကိုယ့်အတွက်တော်၎င်းကိုယ့်ပတ်ဝန်းကျင်အတွက်တော်၎င်းတခုအရာတွေကိုဆက်ဆက်ပြီးတော့ဟိုပါပေါ့ဖန်တီးနိုင်စွမ်းရှိရမယ် so we will go away from remember understand apply and go on to analyze evaluate and create skills which are higher order thinking skills higher order thinking skills ကိုရအောင်တက်လှမ်းဖို့ teacher တို့ကရည်ရွယ်ပါတယ်Education Channel